အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကွန်ပျူတာပုံမဲ့လူတွေအတွက်ကွန်ပျူတာရဲ့ system information အကြည့်တဲ့နည်းလေးကျွန်တော်ပြောပြပေးပါမယ်ကျွန်တော်ကတော့ရဲ့ပါမှာကျွန်တော်ဒီပထမဆုံးကွန်ပျူတာရဲ့ကွန်ပျူတာမှာရှိတဲ့ CPU တွေဘယ်လောက်သုံးထားလဲ memory RAM တွေဘယ်လောက်ရှိတယ်အဲ system application system information တွေကိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်ပထမဆုံးဒီ this PC ကို right click နိုင်မယ် right click နိုင်ပြီးရင်ကျွန်တော်ဒီမှာ propertyပြန်အောင်ဆောင်ရှေ့ property လေးကိုကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်ဒီဘက်မှာ system information တွေကြာလာပါပြီ။ဒါဒီမှာဆိုလို့ရှိရင်processor မှာဆိုလို့ရှိရင် Intel Core i7 4500U CPU အဲဒါကတော့ကျွန်တော်တို့ Core i7 ဆိုတော့ဒီကျွန်တော် CPU ရဲ့ model ပေါ့ဗျာ။ဒီနောက်က 4500U ဆိုတော့ကျွန်တော်ဒီ 8300 ကျွန်တော် generation ကိုကျွန်တော်ပြောရဲ။အဲဆိုလို့ရှိရင် 7 ချမ်းပေါ့နော်။ဆိုလို့ရှိရင် install run က run က 8K ရှိမယ်။မတ်တပါ ID ရှိမယ် product ID ရှိမယ်တဲ့ system type ဆိုလို့ရှိရင် 64 bit operating system ဒီ system type ဒီမှာဆိုလို့ရှိရင် system type တွေကိုကြည့်ပါနော်အဲဒါက 64 bit ဖြစ်တယ်ပြီးလို့ရှိရင်ဒီအရင်တော့ high ဆိုလို့ရှိရင် 32 bit ဖြစ်တယ် 32 bit operating system ရှိတဲ့ set တွေကိုကျွန်တော် 32 bit နဲ့application တွေ software တွေကျွန်တော် down ပြီးတော့ထည့်လို့မရတယ်လို့ဒီ 64 bit မှာ 32 bit တွေထည့်မယ်ဆိုလို့ရှိရင်တော့ရတော့ရမယ်အဲဒီသူရဲ့ information လေးကိုကြည့်ကြအောင် 64 bit ဆိုလို့ရှိရင် 64 bit operating system ဆိုလို့ရှိရင်ကျွန်တော် 64 bit Windows 10 Windows 64 bit ဆိုလို့ရှိရင်ကျွန်တော်အဲ့ဒီဟာနဲ့ guide တဲ့ software တွေကို download ဆွဲတဲ့အခါကျလို့ရှိရင်လည်းဒီ base operating system လေးပေါ်မှာ multi ပြီးတော့ download ဆွဲတာပိုကောင်းပါတယ်ပြည့်စုံတော့ဒီအောက်မှာဆိုကြ Windows specification နဲ့ပါမယ် edition က Windows 10 Pro ဖြစ်တယ်ပြီးရင် version က 21H2 install ဝင်ကျော်တာဟိုတနေ့မှာကျွန်တော်က Windows 10ကို update လုပ်တာဖြစ်တယ် Windows 11မတင်သေးရဘူးပြီးလို့ရှိရင် OS base ပြီးလို့ရှိရင် Xperia ရှိမယ်ဒီမှာတော့ကျွန်တော်တို့က assistant information အလွယ်ကြီးနည်းလေးပါပြီးရင် display information နဲ့ရှိမယ်ဒီ display information မှာဆိုရင်ကျွန်တော်အောက်မှာ advanced displayရှိလိမ့်မယ်ဒီမှာ aspect display setting ရှိရဲ့ဒီထဲမှာဆိုရင်ကျွန်တော်တို့ရဲ့ desktop ရဲ့ resolution နဲ့ရှိမယ်ဒါကဒါလေးတွေပေါ့ color format ကလေးရှိမယ်ဒီလိုလေးတွေဝင်ကြည့်လို့ရမယ်ပြီးရင်ကျွန်တော်တို့ဒီမှာ sound မှာဆိုလို့ရှိရင် speaker speaker အမျိုးအစားရှိမယ်ပြီးရင်ကျွန်တော်ဒီထဲမှာ battery information နဲ့ကြည့်လို့ရမယ် battery ကဘယ်လိုအားရှိတယ်လားမရှိလားဒီဘက်ထရီအပီလိရှင်ဒီဘက်ထရီကိုအဲဘက်ထရီကိုဘယ် application တွေကဘယ်လောက်များများသုံးလဲပေါ့နော်ကျွန်တော်ဒီ application တွေ run တဲ့ချိန်မှာဘက်ထရီသုံးပြမှုတွေရေးပေးရေးပါပါတယ်ဒါမှဒီမှာဆိုလို့ရှိရင်ကျွန်တော် file explorer ဆိုလို့ရှိရင်1600ခိုင်နှုန်းလောက်သုံးတယ်ပြီးလို့ရှိရင် file front animal ဆိုလို့ရှိရင်1300ခိုင်နှုန်းသုံးတယ်ဒါတော့လည်းတော့သုံးပြနေတဲ့ဟာပေါ့နော် background ဆိုလို့ရှိရင် 9% သုံးတယ်ပြီးလို့ရှိရင်move ဆိုလို့ရှိရင် movie solution 5% ပဲသုံးမယ်ဒီအောက်မှာသူရဲ့ဟို battery သုံးတဲ့ percent လေးပြပေးထားပါရဲ့နော်အဲဒီထဲမှာဒီဟာလေးကြည့်ချင်အောင်ကျွန်တော် battery က application နဲ့ battery ဘယ်လောက်သုံးလဲအဲ battery အသုံးနည်းတဲ့ application ဘယ်ဟာလဲအသုံးများနေတာဘယ်ဟာလဲဒါလေးကြည့်လို့ရမှာပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော် system ရဲ့ application system information ကြည့်တဲ့အလွယ်နည်းလေးပါဒီနည်းလေးတိုင်းပဲပြဆိုလို့လဲကြည့်လို့ရှင်ပြမလို့ထင်ပါတယ်ဒီအောက်မှာကျွန်တော်အပေါ့ဆွဲရတယ်မှာနော်ဟုတ်ကဲ့အဲ့တော့ကွန်ပျူတာစပြီးဝင်မယ်ဆိုလို့ရှိရင်အဲကိုဆက်က processor Intel ဘယ်လောက်လဲ Core i ဘယ်လောက်လဲဒါဟို AMD ရဲ့ CPU ဆိုလို့ရှိရင် Ryzen နဲ့လာမှာပေါ့နော်အဲ Ryzen ဘယ်လောက်လဲပြီးလို့ရှိရင် RAM ဘယ်လောက်ပါမလဲဒါလေးတွေကျွန်တော်ကြည့်လို့ရမယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီနည်းလေးတိုင်းပဲအဲ laptop တွေ computer တွေ desktop တွေဝင်မယ်လူတွေအတွက်အားလုံးပဲစနေနိုင်ကြပါစေခင်ဗျာ